네, 안녕하세요. 다운드입니다. 네, 오랜만에 솔레파보다에 왔고요. 새해도 밝았는데 올 한해 제가 생각하고 있는 여러 가지 일들이 있어가지고 올 한해 잘 풀리게 해주시기도 하고 네, 기도드리러 왔습니다. 여기에 고보지라고 되게 영험한 낯이 계시는 것 같아요. 그래서 미야마분들이 중요한 사업이나 여러 가지 일들을 앞두고 여기에 기도하러 많이 오신다고 해가지고 여기에 찾아왔습니다. 네, 들어가 볼게요. 기도드리러 가보겠습니다. 응? 응? 好. Yeah. How are you? 마카로 말고. 미안. 깨 我们马来还录呗，哎，你都在去龙马岛呢？哦，龙马是。龙马岛，就那个米亚马亚，我记得。你卡贝亚不的？在马来？我不是。他想买哩。哦，我等先回，等先弄哩。我等先弄，你家嘞？阿龙。嗯？阿斌家录这个，阿公你背的。好着好着。 프라이드 앞에 여기요. 네, 술래 파고다도 역사가 굉장히 오래된 파고다로 알고 있고요. 쉐다곤 파고다랑 더불어서 양문을 대표하는 파고다입니다. 시내 중심에 위치하고 있습니다. 여기 영험하신 낫을 찾아가보겠습니다. 太阳没有在家，我刚来的。谁抢的？我不啥没了。太阳没有在家呗，去的公园没有去不？OK，先买药不要吧。是你那片吗？呗。啊，怎么了？哦，买的，是吗？我不会长长。我不会长。怎么？嗯。来，我不急。好的。 喂？喂？我西班牙的，当然。好的，对呀对呀，但是不会嘞，但都是不会。我那边大妈偏离就不会，啊离就浪费嘞，不会。那面积不？不包有水。好的。当地没嘛，这不不白话表达嘞。哦，也来嘞，阿拉。刚都给嘞，刚都白嘞，阿拉没不会呀。 네, 이제 정성스럽게 기도를 올렸으니까 이쪽으로 한번 가볼게요. 이쪽에 제가 저번에 지나가면서 봤는데 점을 봐주시는, 운세를 봐주시는 분들이 계시더라고요. 한번 가볼게요. 네, 이렇게 슬랩 파고다 옆으로 이렇게 있거든요. 일본은 문을 닫을 것 같고 路人变的，都习惯了。啊，马贝拉呢？好的。可以的，好的。我问上马亚没？中国人。那这边。啊，这今天。路边那个弄不了，上亚弄不了。上亚马拉乌？啊？上亚马拉西亚？啊，比较难看到。哦，OK。OK。OK，我来玩一下，今晚玩什么？ 没得路，就讲人家搞嘛，搞的。那他赔了我，那我没输了。那对，啊，人家不早干了，不一样吧？我们人家不早干，就不要的，啊，路没，路没必要。哦，哎呀，这边是不一样，啊。对，给老婆吃的。听一下哈。亚边，亚边，零了，这边零了。
တကယ်ရဲ့အရင်တကရမွေးနေ့တကရအော်ကိုရှိခုံးစနေလားစနေလားပါဒီစေးရယ်စေးရယ်ဘာလဲတန်းငါနေတယ်ဝေးဝေးကျင်ကြည့်ရောင်းလဲမှာကျတော့ဘာချောမှာမကြည့်ပါဘူးတန်းရောင်းထောက်လာတယ်တက်ပိုင်းနေလေပိုင်းညနေပိုင်းတက်တော့ဝင်းမလေးဟာလေဝတာအမေစနေနိုင်တယ်တော့ရတာချောင်းတော့ပါအရှင်ဘူးရတယ်ဟာအမေကျတော့ပိုသိတာပေါ့ခဏလေးနော်ဆရာမွေးချိန်မေးကြည့်တာမသိချောင်းလေဟုတ်ကဲ့လက်ရှိကောင်းစရောတုံးတာလေးဟုတ်တော့ထဲလုံးကရှိရှိကလာရမို့ပေါ့မနေ့ကနေလာနေ့လေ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 မြန်မာလိုသူပြောတတ်လားဟုတ်ပြောတတ်တယ်ဆရာပြည်ပြဆိုတော့နားလည်ဟုတ်ကဲ့နားလည်ဟုတ်လက်ခုံအားတွေကအားရှိတယ်လေးတောင်ကြတယ်အလုတ်ကြိုးစားမယ်ခဏရေရှိမယ်ဘဝမှာမြင့်မားဖို့အဆောက်အခြေခံအဆောက်အုံတည်ပေးမယ်လက်ချောင်းအားတွေကတော့အတွေးခေါ်အားတန်တယ်တွေးခေါ်မှုနဲ့ပညာဉာဏ်ဆုံးဖြတ်မှုအပိုင်းတွေမှာလက်ချောင်းအားတွေကပြေဝတယ်အကျိုးများမယ်ဘဝတသက်သာအတွက်ပညာကောင်းရတာတို့အခြေခံကောင်းပြည့်စုံတာတို့ပညာဖြင့်ညင့်ပြီးတော့အစင်မြင့်မားနိုင်တာတို့ပြည့်စုံမယ်။ရင်ညွတ်မြတ်တာတဲ့လက်ချောင်းတွေဖြစ်တာမလို့ဘဝမှာချမ်းသာဖို့အောင်မြင်ဖို့တိုးတက်ဖို့အထင်ရှားရှိတယ်။ဒီလက်သေးကောင်တွေကတော့ကျမ်းမာရေးကောင်းမယ်လို့ပြတယ်။ဖြတ်။အဲ့တဲ့လမ်းကြောင်းကြီးအစလည်းဆုံးဒီလိုနဲ့ရှိုင်းပြီးတော့အားကောင်းရမယ်။ဒီနားလေးမှာမဆိုတလောက်မေးတယ်။ယနေ့အဖြစ်30အောက်ပိုင်းမှာကျမရဲ့ညံလာတော့ကျမရဲ့ညံဖို့အတွက်တစ်ခုခုအခြေတည်လာတော့ဒါတွေဖြစ်တတ်တယ်။ကိုယ့်ရဲ့စ조사ချက်တွေဟာအခက်ခဲတတ်တယ်။လက်လာပါများများဝင်မယ်စီးပွားဥစ္စာတက်မယ်ဒါပေမဲ့ပြန်လဲရော့ပါတတ်တယ်။လုပ်ငန်းတွေကလည်းကျင်းတည်တိုးတက်မယ်ပညာဖြင့်ရှင်သောအလုပ်စီမံခန့်ခွဲမှုအလုပ်ငွေကြေးရင်းနှီးမြှုပ်နှံမှုအလုပ်စင်မျိုးကြီးကဲမောင်နှမကြီးကဲနဲ့တွဲဆက်ပြီးလုပ်တဲ့အလုပ်တွေဟာဘဝမှာကိုယ်ရွေးအောင်မြင်မယ်ပြည့်စုံမယ်ကျသာပရိချုံကုန်ဒီပညာနဲ့ပတ်သက်တယ်အဲ့ဒီပုံမှာဒီလိုအကွင်းလေးပါရှိခြင်းပြီးဆော်လမွန်လက်ဆက်လို့ခေါ်တယ်ညာဘက်ကပြစ္ဆုတ်ပံဘဝနဲ့ဆိုင်တယ်အဲ့ဒီမှာပါတဲ့အတွက်ယခုဘဝမှာဘာသာရေးကိုများများလုံးဖြစ်ပါမယ်ဉာဏ်လမ်းကြောင်းလွန်စွာကောင်းတဲ့အတွက်လေးနဲ့တဲ့နည်းနည်းတဲ့ပညာတွေကိုသင်ယူတက်ပြောင်းလွယ်မယ်အဲဒီပညာတွေရဲ့အားနဲ့ဘဝတိုးတက်မယ်ခီယိုခေါ်တဲ့ဒီကံကြမ္မာလမ်းကြောင်းတွေဟာလုပ်ငန်းတွေရှိတော့ရှိတယ်အဆက်မပြတ်မသွားဘူးရက်ရက်သွားတာချောချောသွားတာတစ်ချက်တစ်ချက်အားနဲ့ရိမ့်ရိုင်သွားတာဒါတွေဖြစ်တတ်တယ်ဒီပုံတဘူးကြုံကုန်ဒီအယောင်ဝယ်ပူးတွဲလုပ်ငန်းစက်တူစက်ဖက်လုပ်ငန်းတွေမှာအကျိုးပေးတယ်စီးပွားရေးမှာမလုပ်ဘူးဆိုရင်ငွေကြေးရင်းနှီးမြှုပ်နှံစိုက်ထုတ်ထားတာရယ်စာပင်ကြားပြတာလားအဲ့နှစ်လိုင်းနဲ့လာမယ်နံပါတ်1ကခန္ဓာကိုယ်မှာသွေးအားတည်တည်နဲ့မယ်ဒုတိယကတော့နှလုံးအနည်းငယ်အားနဲ့မယ်နှလုံးသွေးနဲ့သွေးအားနဲ့မှုနဲ့ဆက်နွယ်လာတဲ့သွေးကြောကျင်းတာမျိုးသွေးကြောပိတ်တာမျိုးအဲ့ဒါမျိုးကိုဂယူးဆိုင်ပါအရက်များများမတော့ရဘူးအေးလွန်သွားမှဆိုင်ရဘူးဒီကုကိုဂယူးဆိုင်ရမယ်နောက်တစ်ခုကခြေတော်ကြောတွေအားနေတတ်တယ်ခြေတော်ကြောတွေလာလာတော့ခြေတော်ကြောတွေမှာအားနေတာတော့အဲ့လိုဖြစ်တတ်တယ်အားကစားလုပ်ရမယ်အချစ်ရေးရတော့မကောင်းဘူးချစ်သူဘွားမှာဆိုစိတ်ညစ်ရတာတော့ကွဲကွဲသွားတာတော့ဖြစ်တတ်တယ်အိမ်တော်ကြပြင်းရင်တော့အိမ်တော်ဘက်အနေနဲ့တော့အထူးကောင်းပါပါလေ။သောသောပိုင်းအိမ်တော်ကြဘူး။30ကျော်မှအထူးသဖြင့်32 33မှ35 36ဒီလိုချိန်မှအိမ်တော်ကြမယ်။2025 26အဲ့ဒီနှစ်နေကအိမ်တော်ကြတယ်။2025နဲ့26မှာ2029ကိုမကျော်ဘူး။
ိမ်တော်ကြမဲ့အချိန်ဒီနောက်ဆုံးအချိန်ဒီ2029ဖြစ်မယ်အိမ်တော်ပဲဒီထက်ထက်မြက်မြက်နဲ့တော်ရာတို့အကြီးချင်းရှိတာတို့ကိုယ့်ကိုကောင်းကျိုးများများပြုတာတို့ဒီလိုအိမ်တော်ပဲမျိုးကိုရမယ်တဲ့မေးကြိုက်တာမေးကျောင်းကအိမ်တော်ပြုရဆောင်နောက်တစ်ပတ်ကျော်အိမ်တော်မှာဆောင်အဲ့နာမျိုးအဲ့နာနည်းနည်းတော့ခက်တယ်ခက်တယ်တဲ့နည်းနည်းတော့ခက်မယ်ရွေးချယ်ရခက်တာတို့ဆုံးဖြတ်ရခက်တာတို့လွယ်လွယ်ကူကူစိတ်ထဲမှာအိမ်တော်ကြီးကအရန်ကြီးအာမကောင်းဘူးပြုကျင်တဲ့စိတ်တွေဖြစ်လိုက်ပြန်မပြုကျင်တော့ဘူးလို့နောက်ပြန်ဆုတ်ချင်တဲ့စိတ်တွေဖြစ်လိုက်အဲ့လိုဖြစ်တတ်တယ်အဓိကအိမ်တော်ဘက်ကောင်းတွေ့မယ်အကျံစီတော်လည်းကောင်းလုံအားတော်လည်းကောင်းညံအားတော်လည်းကောင်းအထောက်ပံ့ပြုနိုင်တဲ့တွဲပေါ်တွဲဖက်ကောင်းအိမ်တော်ပဲမျိုးတွေ့ခဲ့ရင်ရဲရဲဆုံးဖြတ်ပြီးတော့ယူရမယ်ဒီအိမ်တော်ကြီးလက်ညောင်းအားနဲ့နေတာဖြစ်လို့အိမ်တော်ကြီးကပြုမယ်လို့များများဖြစ်ပေါ်လိုက်ရင်တတိညာစင်ကျင်မှုလို့ပညာပါရမီကြီးမှုလို့ဒါတွေကဒုက္ခဆင်းရဲများနိုင်တယ်ဒုက္ခတွေအများကြီးပိုတွေ့နိုင်တယ်ကိုကြွကြလလလလလလမနေရဘူးဒီလိုမျိုးအတွေးတွေဝင်ပြီးတော့အိမ်တော်ကြီးစဉ်းစားမှုကယော့သွားနိုင်တယ်။အကြောင်းမလို့အိမ်တော်ကြီးကိုအဓိကကိုနဲ့ကျင်ပေါ်ကျင်ပက်မိကောင်းဆွေကောင်းတွေကနေပြီးတော့အိမ်တော်ဘက်ကောင်းတကယ်ဖြစ်နိုင်တဲ့လူတွေ့ပြီးဆိုရင်ရဲရဲဆုံးဖြတ်ပြီးပြုပါ။ဇာတာယအိမ်တော်ကြဖို့နှောင့်နှေးတာခက်ခဲတာနှောက်ရှက်များလာအဲ့ဒီလိုဖြစ်တတ်တယ်။ဒီမှာလည်းနည်းနည်းအားနေတယ်ဒီမှာကတော့ပူရွေးအားနေတယ်အိမ်တော်ကြဖို့ဒါပေမဲ့ကြဖို့ကတော့အချိန်နဲ့အသက်အရွယ်တွေရကတော့ရောက်ကြဖို့ရနေပြီ41လာမဲ့4နှစ်အတွင်းမှာကြဖို့ကြမယ်41အတွင်းမှာ41နဲ့42မှာမကြရင်လည်းမကြနိုင်တော့ဘူးလူပြိုကြီးဖြစ်ကောင်းဖြစ်သွားနိုင်ပြီအမေဒီတော့စီမရဲကတော့ဆိုရင်ဆရာပြောတဲ့ကိုပြောအခုပြပေးတာကရှိမရကကျွန်တော်အတကြီးမှကောင်းပါ့။အေး2033လွန်ပြီးရင်ပို၍ကောင်းမယ်။ဒီနည်းရောနောင်းနည်းရောမကောင်းတော့ဘူး။ဒီနည်းရော2024ကနေ29အထိ4နှစ်ကောင်းမယ်။2028 29မကောင်းဘူး။30လဲကောင်းတဲ့ဝက်ဆိုးတဲ့ဝက်ပဲ။အဲ့တော့3နှစ်ကတတိထားမယ်မကောင်းဘူး။ကျွန်တော်ပြီးခဲ့တဲ့နှစ်နှစ်လောက်ပြီးခဲ့တဲ့နှစ်နှစ်လောက်ဆရာပြောတာနှစ်နှစ်လောက်အိမ်တောင်ပြူအိမ်တောင်ပြူရှိခဲ့တယ်ဒါပဲမယ်33 35အဲ့လိုအချိန်ဒီမှာအိမ်တောင်ကြီးစဉ်းစားစရာစဉ်းစားစရာတွေတွေ့မယ်ဒါပေမဲ့ခက်ခဲတတ်တယ်မေးကျွန်တော်ဆုံးမရတဲ့အဆင်ပြေကျွန်မရဟာဇာတာမှာပြည့်ပြည့်စုံစုံပြရတယ်သွေးအားနည်းမယ်နောက်ကွာချီတော့အကျော်တွေမကောင်းဖြစ်နေ။နောက်ဒီဆက်ပိုးပေါ့။ဒီဆက်ကျော်။အဲဆက်ပိုးတွေကောင်းတဲ့အုံနာတို့ဒီဟာဖြစ်နေ။သုံးချက်ပြ။ကျွန်တော်ဒီပါအကြောင်းဒီတဆွာအကြောင်းဘောင်းမှာ၄ယောက်ရှိတယ်။မောင်းသားမှာ၁ယောက်ပဲရှိတယ်။ကိုကနေရပါလား။ဒီညီလေးနဲ့လေးတယောက်ညီလေးတစ်ယောက်ပဲ။အဖေအမေနှစ်ပါးလုံးရှိတယ်။အမေနဲ့တော့တစ်ခါတစ်ခါစိတ်ရှုပ်သွားတာတော့မတည့်တာတော့အဲ့လောက်ပါပဲမိသားစုဘာမှမဖြစ်ဘူးမိသားစုကောင်းကျိုးရမယ်ဘောင်းမင်းရအောင်ဟောဝါကြောင့်မျက်နှာတို့ဘွားလက်ကဲမာလေးအမြဲဆောင်အလုတ်လုတ်ပြီးဆိုကိုယ့်ရဲ့အပေါ်ဆုံးအံသွဲတန်းကအဝါရောင်အခင်းလေးပိတ်စဖြစ်စေစက်ကူထူထူလေးဖြစ်စေအကြတဲ့အဝါရောင်လေးကိုခံထားလိုက်ညက်ပွင့်အောင်တော့အဝါရောင်လေးဆောင်ပါမယ်အရန်နှိမ့်ကြတာလေးသိမ့်လို့မရဘူးနောက်တစ်ခုကအရက်ဒေသာများများမတော့ရဘူး။အရက်ဒေသာများတော့ရင်ကျမကြီးလည်းညံ့တတ်တယ်၊ကံအားမြင့်နေတဲ့ဟာလည်းနှိမ်သွားတတ်တယ်။ကိုယ်အကျိုးပေးတွေမှာမထက်မတန်ဖြစ်လာတယ်။များများအကျိုးပေးမဲ့ဟာတဝက်ရော့ပဲ။အရက်နဲ့မတည့်ဘူး။ဟုတ်။နည်းနည်းတော့ပါမယ်။တကယ်နေနဲ့အပြော်တော့ပါမယ်တို့တော့ဒါဝင်နည်းနည်းချိုက်ချိုက်စီးစိမ်ခံပြီးတော့အရန်ချိုက်ချိုက်များများချိုက်ချိုက်ပြီးတော့တော့ပါ။ဟောအရက်ကိုရှောင်တတ်တဲ့တော့ရှောင်တကယ်ချင်းနဲ့တော့နေတဲ့ပုံပါပါ။ဒီပါလေဒီပါလေဒီဘုကံဒီဘုကံ
4,000 ไปเลยจ้ะเนาะบาบริษัทเลยไปเลยกูมาแล้วซอกๆดาชื่อเลยไอ้ซอกๆดาพวกเราก็มาแล้วไปซอกๆดาพวกเราไปเลยกูก็รอบาติลาลงมาแม้แน่ๆแล้วเสร็จกลางทางไอ้เหี้ยกูชอบทําอ่ะไอ้ตรงกูดาเป็นใส่เนาะโอเคครับเป็นออกมาเลยโอเคครับเนี่ย소금이랑 우유를 봤습니다. 뭐 엄청 상세하게 이렇게 알려주는데 일단 안 좋은 내용이 많은